Telegram channel မှာ video တွေအကြည့်များပြီးတော့ phone story ပြည့်နေပြီဆိုရင် story ရှင်းနည်းလေးကိုဘယ်လိုရှင်းရမလဲဆိုတာကိုပြောပြပေးမှာပါ IDK channel ကနီးပညာနဲ့ပတ်သက်တဲ့အကြောင်းအရာများကိုစဉ်ဆက်မပြတ်တင်ဆက်ပေးမှာဖြစ်တာကြောင့် subscribe လုပ်ပေးထားကြပါအောင်နော်ပရိသတ်တို့ကြိုက်တဲ့ဇာတ်ကားတွေကို Telegram မှာရှောက်ကြည့်ပြီး phone story ပြည့်နေမယ်လို့ထင်ပါတယ်ဒါဆိုရင်ကျွန်တော်အခုပြောပြမယ့်နည်းလမ်းလေးကိုသုံးပြီးတော့လွယ်ကူစွာ story ရှင်းလို့ရပါပြီ Telegram new version မရှိသေးတဲ့သူတွေကတော့ download link လေးကိုကျွန်တော် video description လေးထဲမှာထည့်ပေးထားပါမယ် download လုပ်လိုက်ပါပထမဦးစွာ Telegram software ထဲဝင်လိုက်ပါဝင်လိုက်ပြီဆိုတာနဲ့ပထမဆုံးတွေ့ရတဲ့စာမျက်နှာမှာပဲဘယ်ဘက်တော့အပေါ်ဆုံးနေရာလေးကိုဘားတန်းသုံးတန်းလေးကို click နှိပ်ပေးလိုက်ပါပြီးရင် setting ထဲကိုဝင်ပေးပါပြီးရင် data and storage တွေကိုထပ်ဝင်ပေးပါ data and storage တွေထပ်ရောက်တာနဲ့အထက်မှာ storage usage တွေကိုထပ်ဝင်ပေးပါကဲကောင်းပါပြီပရိသတ်တို့ကျွန်တော်ပြောချင်တဲ့နေရာလေးကိုရောက်ပါပြီ clear telegram cache ဆိုတာလေးနှိပ်ပြီးပါ storage ရှင်းဖို့ဒီနေရာလေးကိုနှိပ်ပေးဖို့လိုပါတယ်ကျွန်တော်တို့တောက်လျှောက်အသုံးပြုခဲ့တဲ့ telegram storage မှန်သမျှကိုဖြတ်လို့ရပါပြီဖြတ်ဖို့ဆိုရင်အောက်ကအပြရောင်ပတ်တန်လေး clear cache ကိုနှိပ်လိုက်ရုံနဲ့အားလုံးရှင်းပြီးသားဖြစ်သွားပါလိမ့်မယ်ဒီဗီဒီယိုလေးကပရိသတ်တို့အားလုံးအတွက်စိတ်ကြည်နမှုရမယ်လို့မျှော်လင့်ပါတယ်အရင်တုန်းကဖွင့်ခဲ့တဲ့ Facebook account အဟောင်းတွေကိုပြန်လည်ရယူခြင်းနဲ့ဒါပေမဲ့ဖွင့်ခဲ့တဲ့ဖုန်းနံပါတ်ရော password နံပါတ်ရောမမိတော့ဘူးဆိုရင်အယိုးရှင်းဆုံးနည်းလမ်းလေးကိုသုံးပြီး account ပြန်လည်ရယူနိုင်မယ့်နည်းလမ်းဗီဒီယိုလေးကနောက်တင်ဆက်ပေးမှာဖြစ်တာကြောင့် IDK channel လေးကို subscribe လုပ်ပေးပြီးတော့ဒီပညာနဲ့ပတ်သက်တဲ့သတင်းအချက်အလက်များကိုစဉ်ဆက်မပြတ်စောင့်မျှော်ကြည့်ရှုအားပေးကြပါအောင်နော်ကျေးဇူးတင်ပါတယ်